ตาดนาโดนิณท่องอาญาง่าเสกคนนี้ข้อสามตะกริท่องต้องยาคนเสกคนคุณนี้นัดดองลาสังอาเยนัดท่องสังอาคุณนี้ที่เซมาลาสัจชาวเยยังอุดายเดตาจีเมียงกุมิโยเนตาดนาโยนิธานะตาดนาโรท่องอาเปียนบวายอุซิธานะสมุติริเบิกมาโดดวินเซนเจมบับจุโลอดีตมะปุษาอุทุนิยามวยไหน นับเพื่อมีบาปมีอภิชฌาโตแต่เราการกวยอุศิจุปโจมูจิเมอองไลน์เนี่ยสนิทโดจุจุละอุโยมีเนี่ยสนิทโดเข็นไว้อีโดอาหมูทายุอุกอมปิสุเนี่ยสนิทโดมีอีโดนาไทยแต่มีเข็นชันยิ่งปิสุไลน์ขอเชโปมีนาสุรุยอเมดาดานะธรรมดานะเพียบเพียบหัวใจอัตโต พุทธะตมีโรมยาอิเช่นด้วยสกาอปายนเดเสงาเตียดิธนาโรที่เนี่ยนบัตเวงคานาโกเชฟโนตะคินเชนอมยาพยาอิมหากรุณาโกโกอายุมิวกาติจูเฟสโซอัตโตวันนาปนามะอดีตะคาถาโกยุสุปุโจจิมพิสัตติญญาญา โยกับปะกอดีหิบิยะปะมียังกาลังกรณโดดิโดกะรานิ เขรังกะโดโลกะหิตายานาโท นะโมมากรุณิกัตตะตะตา โยนาโทวินิยะมะสวาตัตตะวาอิ ฉันทาสีปาลุลาดองดะคงบองคาทะภิ นาธามีญาจิตสินโดมญะพยาธิกัปปโกติหิปิกรีกะวาอะเยด้วยตินชาโดภิญโนแลอะเปมียังเยด้วยไดตาพอพยาจิงงามะสวนไหนมาโดกาลังเลอะตินชีตัยนิกะวาสีจาโดกาลัปปะโล โลกหิตายะตัตตะโลกอิอโจสีวะอะโลงา อดีตเกิดอันนี้อุสาอันเดชเลอิงกามิตรจีมาตมีตานินตถาสนิสุญญีหุเจดีท้าเวงาตัวสุลุงเขยโนมุโรโกกรรโดพยาพิยันยิ่งจงกุอาตุโดมุยาดิพิเวเขรังเลชิเมลโลอันเดชสงเนยนโลเสวังกุโรอิเปมันยินโน กระดาบวัดดานันจิมพัมยาสวายอดมุเกียชาลีบีมหากรุณิกัตตัตตะเดวามยาเยเวตาเกตุตนาชิกิมากรุณาเซมพิโดมุโดตัตตานาตัตตาวินิยามยาสวาตัตตวาอิฉันนาสีบาลุลาดองดะกงบองคาเดพิณาธามีญาทุสินโดมยะพยาอา นโมโยติเปียงเปียงมังกุลโยวิกระโยจูสิโคจินติอัตถุเบวะดูสินสิเมตุยผิดบาสีตะดีพุทธะตมีโรมยาอิเช่นด้วยสกาบายนเดเซงะ นั่นเสร็จชาวบ้านเนี่ยเพี้ยนเด็กอาเบียเทริมาอีเช่นเป็นสังฆ์กูมาตั้งนานอยู่ใจอ่ะอ๋อเพราะว่าเด็กคืออาซาบิโอบีชาเชนลาเด็กเข้ามากิเลสตาดีเนี่ยกันเดียร์เด็กก็ป้องสับปีรอโฮบัวกันดีดีบัวกันดีนับบัวสวาลูตั้งเดียร์เรามามีปิวโลเด็กกันอาเลียวซาทุกทุกบ่มบัวอยู่ยาวจ้าเสียมีเนี่ยอดีตยังสีเด็กปุ๊กพี่โฟสุราฮะกันเดียร์เด็กคือเรามาหุบเฮเน่ป้าวันจีชีนียายาดีดีบ่มาบุดีปีรอดีรอ แต่ขาดยังเช่นนี้จะคู่เรียมากิเลสตาเนกันป้องสัตว์
Yashin lare boama. Goyode boadi. Pediruba di da wada. Kanyu chanari o yasin nine, kudu diari pshipu. A chini beat it ni amu. Uba mame. Yamanangalu ni amu, ma lula pshipi se. Puram yasa dadana ro tungalu. Piaye so mari, jana guyare ni ama. Lula pshiat. Erilu lula pshi chindi ile. Kandiyadre. Kaune kwen landi u purposi. Ganga bawagu, be like this, so melu. To Ganya, a top back, John Diari Halle, Gigi, they look to the swam. Dajamu, but did you want it now? Wanda, yes, of Yaya, so Mari, Jana, Nainde, Niam Yuma, Lula Pshida. Come yet, Lanyamo, Yapo, Taugu, John the Coop. A bediru badi dawa dama, nijaya di dreja. Say gone along on she de bogur in it. Twitchung ya chin halebe. Dudia. Come ya de chini de coo. Pour some bin in it. John the coonet, son zia jemme, she de. Erin the coonet. John duida, a gompia the lalo, some of she do. Now, Yeji, John the Kua Baros, Adatama Beniti. Satan Mangamu, Gugu, Manganet, Nalundu India, Gugu, Manganet, Lanyamoma, Tana net, Sini the water, Dahaleve, Chimare, Yibare, Yadakuvine. What did them who sold Laje Haleve? A John Mepsida Mahabude. Pobi sakatapo nyata. Akulu chini gongni yashi labo de. Adewaga kutu gongmu suragu loke du pshilu. Akulu gongya de jangdiyari ne songzi la de elu. Suyara pshite. Erangu tambadi se liwa alu kon. Set sura lebabi pshite de bodhya. Adewaga kutu gongmu ri loke di dwe jang. But did you buy the dalu so it? Simply then the other coup, Lupilla. Simply then the other coup, Chilla, the dredger. Throw the yam yane, Sika go away, dredge away, so it, Joda coup, Chipolasi. Throw the yam yan, dredge away, so it. A Joda coup, Chipolara, with Chibi. Go, go, Pubian, ten day nine, sit down the long gong, so that Chipolla. Erelu, a jondia liya, bounce up be, leba be, pip on it, a boguria. Gonyu chana, yashi be, doja rapid. Dagobe, tambadi se liva alu. Logi gaysa ma vepsi, tamayia gaysa ma vepsi. Tia jonju sinioso, and ye but leba pip on it, jondia liha, de ziba relu, luso. Kudo gamu si ame, kudo gamu si ma dinyan si re lupse de. Eri dinyan si re lupse de kamale. Tindin liyao bade niyama, xiao si nitai mu sura si ame. Tindin liyao bade niyahu nitai nye aapse. Mimi ye pa wunche. Kanyu chana gu pisi nai ne, chao di ari gu hopyo nai ne, bugu miuri ne. จုံด้วยได้ด้วยจังกุสิกกูปิ่บเปลี่ยนถิ่นใต้บีสิทธาตัดละเลยสุดทีจองได้อะไรหาหันชั้นนี้นี่ป้องสับบีแล้วทุ่งไล่บีสุดเลยสิลูกหาบ่ว่ามาเสียเมียนตัวละแล้วเจ้าหมอยาวบีตัวเด็ดจีบวาเร็วว่ามีอยู่ยาวตัวเอเรลูแล้วเจ้าหมอยาวผู้ด้วยที่เช่นลีเจเทมา ยี่จีจงอะไรบ้าเรื่องนู้นสิไอ้ยี่จีจงเช็คอะไรอัตตาตมะปนิธิลูกคนเอร่าฮะยี่จีจงเช็คได้คุ้มไหมคุณต้องมุ่งสิ่งใดปนิรูปามะ
Ada dama pendidik lu sore di cekar lo ye cisome. Baca ye cisong nong lu biwa lu sin. Lece lebab cipu bu dre. Hari ada dama pendidik sore adika ce piat tua lu sin. Luha jane ce diga. Kagwe teng teng pe nai zwa ma shi ve ne. Bawa ma ku ka piat tua nai ne lu. ตัวนั้นสรุปว่ากูต้องการจะบอกว่าเขามาอยากต่อเลยไอ้พวกกูเขาเนี่ยเป็นเด็กต่อเลยกูทิ้งเด็กสาวๆมุดสุดเลยที่เช็คกันหรอไอ้เด็กมาเยี่ยมจริงไอ้เราเปลี่ยนตัวเองจะเนี่ยเสด็จเล็บแบบนี้หรอเช่นไหนสวามิชิโร่ท้าวกูมาเป็นไหนเนาะบุถ้าจะบุปีตั้งแต่ดิสเลี้ยมอยู่เรื่อยมาเยี่ยมจริงๆอ่ะอัตตาต้องมาเป็นดี ถ้าจะมุปิสุปันบัวมาพ่อยืดเดือดเลยฮะกูก็ก้องเปลี่ยนทับผู้ถ้าเยี่ยชิซงไม่เป็นเลยอัตตาสุระกูก็ตั้มมามันกันเนี่ยพ่อมาปนิธิท่านไหนมุลุสุลสุลระกูสิกูกูพิบเย็นกูกูพิบเย็นเลยลูกคนที่ก้าสิก้าที่ก้าเช่นสิเทมันจันทร์จีจุดดอมุพิบีดอมาพิโอจาร์เลยลูจาร์ แต่จะว่าสิ่งก็ยังอยู่อุสังด้วยสิ่งก็ล้วนมาสัวตัวบีล้วนมาสัวตัวมีด้านเนี่ยล้วนมาเรื่องเบี้ยวเรื่องล้วนมาเรื่องเลวดีล้วนมีด้านตัวโดนเรื่องสิ่งฮะนั่นหมายถึงยี่จีซงเว็บเสด็จสิ่งเดียร์นี่เดียร์ลองก่อนลูกยาสวาบยาก็ขอได้สิ่งฮะแล้วก็อยู่ชีวิตสองชีวิตผิวเรื่องส์ ลูรีฮะสกับเบียวเราไม่สูเลยด้วยดอมมูเช็คกันแล้วเราดอมไม่สูเลยเชื่อว่าจันทร์สิสิกุมัวเช็คกันอะไรด้วยดอมมูจันทร์สิสิกุมูรีบอมาบุตรีบีโรพิสูรันเราไก่นับเสร็จแล้วแต่จะว่าสิ่งนี้ตัวเราหาได้บีโรยี่จีเราการลูรีพิจารณาเลยสิทับชิวเสียไหมสิกองนรกงอมเสียไหมสูระ แต่อันนั้นยี่จีเลยอัตตาธรรมปนิธิกูยืนยันบิดอภิญญาอุปมาเด็กคือจีจีเอ็มดามาเทียนชาเลยอุปมาเด็กคือพิอมัสเลยเทวดาตัดตาเทวดาตัดสุดเลยเช่นเทวดาฮะเพราะว่าเด็กคือพิสิทธิ์ตัวละพระเจ้าเลยลูกไม่รู้สิอัตตาธรรมปนิธิ พิสิทธิ์ตัวลูกตัวใหญ่พิสิทธิ์ตัวที่ชาสันเสจิเมื่อสุดตัวได้บอกกูต้องการมือเล็กแค่เล็กแค่ที่ด้วยเจ้าพยายามเล่าเนี่ยยี่กูวางเงินล้านดอลพยายามเล่ามือเรนี่ยามาดูมือเนาะส่วนมีตาจีเนี่ยไหมดูรูปเช็ดเออเราดีตาอาเป็นเลยไปดูรูปบัดดีตาตัวยาวเลยแล้วเด็กค่ะตัวกูไรเงา ยาสับยาอุสิกาโกเกเรปูได้ยาที่พี่ตาวกับเชคขันยูบีแต่เมื่อท่านเจนเซนิโกเจนลุทุรุชาจาดโกเอริบัดเนี่ยพี่ส่งเนี่ยปูกูพี่เข่าเราปูบินิปูบินสังกัดปูญญาดาลุสุเรอะได้บอกกูต้องการมุลโลกเฮราเลตุมาชีเรไปดีรูปาดีดาลุสุเรยาสับยาพารมุยายามาเล ลูกพี่โอมาก็พยานเนี่ยมีเรื่องตรงไหนดีแต่ปุริตาวัตยาลูกสุเรยศพยาโกมีผิวปีโรเลยตาดราบวิลัยยาดีเลยที่อาดมารีนาลัยยาดีพอที่เช่นนี้ตัวพี่สูตัวโตอาตตามาปนิธิลูกสุเรสิกองนั่งงงท่านไหนผู้จารุตัวฮะมาเล่าไหนมูพยาโกเชื่อใจบีโร ตัวกูไรเงาพยานเนี่ยอยากกูอยากเชิญลาเลยนั่นไม่เจ้าจ้าลูกเจเน่สิทธิ์ดีเจ้าอันนั้นต้องมาเป็นดีที่สุดอ่ะเพื่อตัวบีเพราะว่ามันหลังชดตัวเลยบ่เราเดินอะไรเราไม่ดีด้วยเจ้าตัวฮะเพราะว่าเด็กคือส่งเสริมเนี่ยน่าตัวเลยเราที่ส่งเสริมเนี่ยน่าตัวเลยลูกเสียมาเก่าเนี่ยเราอยากดีตัวเอจีเจ็บเป็นมามูรี
ตีลินตีจิอจุปิเมครุกะกันฉิลิเรอกุตุกันจินะคุโกตะบัวเรมาตัวลุบิยะตาဖြစ်သွားတယ်ယသောဖျားကိုသွေးစင်းတီအောင်လှုပ်တဲ့လောဟိတုပါရကကံတန်ဃာတင်းခွဲတဲ့တန်ဃာပိရကကံလို့ဆိုအလွန်ကြီးမားတဲ့အကုသို့ကံကြီးတွေကိုပြုလို့လို့ခဏိအချိန်မှာအဝိဇိငရဲ့မှာငရဲ့ခံနေရတယ်လို့သူတို့ဆိုတယ်အဲ့ဒါ တခုလွဲချော်သွားလိုက်တာနဲ့တပြိုင်နက်လွဲချော်သွားနိုင်တယ်ဆိုတာတတိထားစရာပေါ့နော်ဇန္နာရီဘလောက်ကောင်းကောင်းအရေးကြီးတဲ့အချက်တခုလွဲချော်သွားဖို့လွဲချော်သွားမယ်ဆိုရင်အားလုံးကပျက်စီးသွားနိုင်တယ်ဒါကြောင့်မို့အရေးကြီးဆုံးကအတ္တတမပဏိတိပစ္စုပန်လက်ရှိဘဝမှာစိတ်ကောင်းနှလုံးကောင်းမွေးကြရမှာဖြစ်တယ်စိတ်ကောင်းနှလုံးကောင်းမွေးပြီးကောင်းတဲ့အမှုတွေကိုပြုလုပ်ကြဖို့ ဖြောင့်မှန်တဲ့စိတ်ဓာတ်နဲ့ဘဝမှာယက်တိကြဖို့ဆိုတာသိအရေးကြီးတယ်လို့ဒီလိုပြောရမှာအခုဗုဒ္ဓရဲ့သမီးတော်များဖြစ်ကြတယ်ထေရီမတွေဟာအခုလို့သမတ္တိ14မျိုးနဲ့ကျုံပြီးတော့တန်တရာထဲမှာလိလိလာတဲ့အခါမှာသူတို့ကိုယ်တိုင်အတ္တတမပဏိတိလို့ဆိုရယ် မှန်ကန်တဲ့အတွေးတွေမှန်ကန်တဲ့စိတ်တွေသဘောထားတွေရှိလာသည့်အတွက်ကြောင့်သူတို့ဘဝဟာကြီးမားတိုးတက်သွားတဲ့အနေအထားတစ်ခုရောက်ရှိသွားနိုင်တယ်ပေါ့အနုမမဟုတ်လို့ရှိရင်အားလုံးဟာလွဲချော်သွားနိုင်သေးတယ်ဆိုတာသိသေးချာချာသိရမှာဖြစ်တယ်အဘယထေရီမသူ့ရဲ့ရင်တွင်းစကားကိုကြည့်ကြရအောင်သူဟာတန်တရာထဲမှာ ကျင်လီလာတဲ့အချိန်ဘဝလမ်းကြောင်းပေါ်ရောက်နေတာကြာတော်လဲပဲတကယ်ကောင်းမြတ်တဲ့ဘဝပေါ်မှာရောက်လာတာဟာ30တကဘာက30ပြီးခဲ့တဲ့30တကဘာထက်မှာသူ့ဘဝဟာကောင်းတဲ့လမ်းကြောင်းပေါ်ကိုစတင်လာခဲ့တယ်လို့ဒီလိုပြောရမှာဒီကဘာကနေနောက်ဆုံးပြန်ပြီးတော့ရေတွက်လိုက်လို့ရှင်30တကဘာမြောက်မှာ တိခိဆိုရက်မြတ်စွာဘုရားပွင့်ခဲ့တယ်ဝိပတ္တိတိခိဝိတ္တဘုလို့ဆိုတယ်အဲ့ဒီဖရားတွေထဲမှာတိခိဖရားဆိုတာပွင့်လာခဲ့ဘူးတယ်အဲ့ဒီဖရားပွင့်တဲ့အချိန်မှာသူကဘာဖြစ်တယ်ဆိုခတ္တိယမဟာသာလလို့ခတ္တိယမျိုးထဲမှာကျွယ်ဝချမ်းသာတဲ့အမျိုးသမီးတယောက်သွားဖြစ်တယ်အဲ့ဒါလို့သွားဖြစ်တော့မိဘကလည်းချမ်းသာကျွယ်ဝတယ်မျိုးရိုးကလည်းပဲ ထိတ်တန်းမျိုးမှဖြစ်တယ်အဲ့ဒါကြောင့်မို့လို့သူ့ဘဝဟာပြည့်စုံတဲ့ဘဝတစ်ခုဖြစ်လာအရုဏဆိုတဲ့ဘုရင်ရဲ့ကျင်ရတော့အဂ္ဂမေဟိတိဖြစ်အရွယ်ရောက်လာတဲ့အခါမှာအရုဏမင်းကြီးရဲ့ကျင်ရတော့အဂ္ဂမေဟိတိဖြစ်ရောက်ရှိသွားဒါကသူ့ဘဝမှာကြုံတွေ့ရတဲ့အနေအထားလေးတစ်ခု ဟုတ်ပြီသူဟာအထက်တန်းကြတော့ဘုရင်ရဲ့ကျင်ရတော့အဂ္ဂမေတီဖြစ်ပြီတော့ဘုရင်ကြီးရဲ့ကျင်နာမြတ်နှုတ်မှုကိုခံရပြီဘုရင်ကြီးကအင်တန်မွေးကြိုင်တဲ့တရက်မှာအင်တန်မွေးကြိုင်တဲ့ကြာပန်း9လက်ကိုသူ့စီကိုပို့လိုက်တယ်အဲ့ဒီပို့လိုက်တဲ့အခါသူ့ဘဝလမ်းကြောင်းဟာသူလက်ဆောင်ရလိုက်တဲ့ဘုရင်ကြီးကမြတ်မြတ်နှုတ်နှုတ်ပေးပို့လိုက်တဲ့ ကြာပန်းလေးကိုပုံမှာသူ့ရဲ့နှလုံးသွင်းစဉ်ဉေမှုလေးကထူချားတယ်လို့ပြောရမှာပဲဒီလိုပန်းလေးရလာလို့ရှင်လူတိုင်းလူတိုင်းဟာဒီလိုစိတ်ကူးပေါ်ကြမှာပုံမယ်ပန်းရလာပြီဆိုရင်လှတဲ့ပန်းလေးကိုအလှထိုးထားမယ်လို့လည်းစဉ်းစားခြင်းစဉ်းစားမယ်ခေါင်းပေါ်မှာပန်းဆင်ထားမယ်လို့လည်းစဉ်းစားခြင်းစဉ်းစားမယ်အဲဒီကနေ့တော့သူ့ရဲ့စိတ်ကူးစိတ်တန်း လေဟာပြောင်းလဲပြီးတော့လာတယ်သူကဘယ်လိုစဉ်းစားတော့ဆိုကိမေဣမာဟိမာလာဟိတိရတာရောပိတာဟိမေငါကောင်းမွန်မှာဒီပန်းလေးပန်လိုက်လို့ဘာအကျိုးရှိမှာလဲဒီအတွေးလေးကသူကောင်းနေဝင်လာတယ်ဒီပန်းလေးကိုငါကောင်းမှာပန်လိုက်လို့ဘာအကျိုးရှိမှာလဲဝရမေဘုဒ္ဓတိဋ္ဌတ္တ ညာနမိ အဘိရောပိတံ
ยาสาวยาก็ปูโซลูดันเลยยาเมสวยเนาะปูโจชิมาเวด่าฮะเอ็ดดันจิมาเร็ตุบัวก็เปียงเล่หมู่พิเศษอะไรเด็ดดุยลีเวแล้วก็มาลูรีฮะแต่คู่ยาไหนดุยสวะบอลันดัดฮะไอ้ดีดุยลีฮะเลยชั่ววันนี้เลยเจ้าหน้าชิมาบอกทุกตัวตัวใหญ่ดีดุยลีฮะตัวใหญ่บัวจีดีกุลง ดูเด็กเปียงเลยตัวสิไหนเนี่ยดูเด็กคือเป็นใครส่วนใหญ่ดีบ้างก็ตัวปั้นเสมอเวสินามะแล้วก็ดูดีฮะแต่คู่ยาลาลุชิดูดีฮะดูดีล่ะได้จัดปั้นลาลาลียาลาได้สวยลุนเนี่ยก็ปั้นลาลาลีรีปีเดียวก็เอ้คู่เคสวยสวยบ่มาลาทูทามะเดียวก็ดูดีกันดูมะ เราเดียวจะรับบาดด้วยหรือไม่พยายามกูสู้เลยอุ้มเองอ่ะดูให้หาเดียวเนี่ยเดียวมาดูเนี่ยลาท้าเมื่อสุดเลยดูอ่ะลาบามุสุดเลยโจเจซูโรยามาบ่สิฉันนามุลาบามุสุดเลยโจเลยามพยายามดูเลยเมื่อสุดเลยปกุจารอสิฉันนามุเป็นตัวมาพอเราปูซาลุสุดเลยพยายามกูปูโซเลยอะไร แต่ทารีสีรนาสวาอารีกะเพราะว่าเด็กคือตัวเด็กยังเลยตัวสีไหนเนี่ยกูต้องกำหนดคุปเชตตัวปังกูลาทูทาราเอริลูตัวเด็กยังเลยมือมาพิเศษไหนไหมพยายามกูปูโซจิงอ่ะตัวเด็กยังเลยมือพิเศษเลยกูต้องเดียกูตัวสิบอัตโยยาวตัวเลยป๊อปแต่จะวุ่นดูดีฮะเอ็มดามะที่จูชีเดตัวเป็กกูดูดูได้ฮะ อันนี้เรื่องเล็กที่เราดูมีดูมีมาดูได้ดูเฉยมาเลยดูได้ตัวหาที่เราดูไล่ได้เอ้ยเราดูไล่บีดอ่ะยศพยากรปูโซลูดันไล่ได้เอ้ยปูโซลูดันไล่ได้กูต้องการฮะตัวเย็นเนี่ยนั่นเราเนี่ยมาสว่างอ่ะนี่เนี่ยสว่างอินเตอร์คูนี่เนี่ยดีด้วย เออโลกาลูรีฮะกังสุกันเดียรีกูพิลูจ่าเอริกันเดียรีฮะเพม่าที่ชีดเลยเมียนสุสันเซนยันต้องได้จีเมสุยแต่ชัวร์กับเชียงคำเชลีเมเชนเนนเราเนี่ยมาชีเมแต่ชัวร์เทียงคำเชลีเมองนอกเทียมาชีเมลูกันเดียรีฮะบอกว่ากันเลิกละเด็กกันเดียรีฮะ เป็นมาดีสิเนี่ยแหละลูกที่ดีชาจะลีลามีสัมบีรจีเด็กครับองค์นั่นเทมาสีแล้วเลยมหัพุแล้วลงตาเรามาเก่งว่าตัวเราเลยมหัพุทุกตัวอยากจะการเนี่ยเปลี่ยนนั่นลงเนี่ยมาเก่งว่าตัวเราเลยเปลี่ยนจัดแต่แกเราคนเราเด็กกันเดียร์ฮะเป็นมาสีเดเลยลูกสุดสิทธะตันเดดีลูกสุดสิทธิ์เส้นเนี่ยมาออนไลน์เปลี่ยนตัวเรา ดูเปล่ามาพิจารณาสิสุดละฮะมีอะไรตัวเดียร์เราไม่เข้าผู้แต่คู่พิบีนเราจะคู่เปียตัวเองเราจะคู่พิจารณาสิฮะนักคู่พิวจะข้ามมาพิจารณาเสียสิชงตัวมาเราเสียบ่เลยเราเสียชงมาโหเราเสียดีบ่เลย mental process หรือข้อเลยพิจารณาที่คุณเนี่ยตัวนี้ไอ้ที่พิจารณาบ่มาที่การเดียร์เราฮะที่สุดละ สวรรค์เองนี่เนี่ยที่สีดำพี่เด็กอาการเธอนี่เนี่ยที่สีดำมาบุพอยู่ดูเรื่องเส้นอะไรจีเงี้ยเส้นอะมูลารันเปียญญาหุ่นติงเงี้ยเลยเอริมูลารันเปียญญาเป็ดที่เอาจูบจูรงรู้สึกแต่ก็ตัวเปียญญาใหญ่ที่แต่แต่ดาวลงจูบจูตัวสวรรค์อันนี้เนี่ยสีดำ มูลารันปัญญาไม่ได้แม้เนี่ยเลดันสวะน้าเลยมั้งเลดันไม่ได้แม้เนี่ยเทดันสวะน้ำเลยเทดันปัญญาไม่ได้แม้เนี่ยแต่ก็ตัวปัญญาเยอะสวะไม่ได้ไหนเอรุลูมีเปียกตัวตัวเลยเว้ยอดีตเนี่ยสวะอาริสวะสีละลูกมูลารันปัญญาเยอะสวะอาเนี่ยเลดันกูน้าเลยในสวะสีเลยเลดันสวะอาเนี่ยเทดันกูน้าเลยในสวะสีเลย เทดันสวาอันเนี่ยแต่ก็ตัวปัญญาเยอะดิเพราะว่าเจ้าอยู่ปัญญาดีมีอุสงุเต็มวัยลำป่วยตัว
အကယ်၍သာအလုံးပျောက်သွားမယ်ဆိုလို့ရှိရင်တော့ဒီဆွမ်းအားတွေပဲရှိတော့ဆရာမယံခပြန်လဲအမှတ်ရတာလေးတွေရှိတယ်ပြန်လဲအမှတ်ရလို့အင်္ဂလိပ်လိုပြန်တတိယရဲဆိုတာရီကောလို့ခေါ်တယ်ရီကောပြန်ပြီးခေါ်လိုက်တယ်ဆိုတဲ့အတိတ်တခါတည်းရန်လူစိတ်ဟာအမှန်တမ်းဆန်းတယ်အရာဝတ္ထုတစ်ခုစဉ်းစားနေရင်ကနေပြီးအတိတ်ကအကြောင်းအရာတွေဟာခေါင်းထဲမှာပေါ်လာတတ်တယ် အဲ့တော့ပေါ်လာတတ်တဲ့သဘောကိုကြည့်ရင်ပျောက်သွားတာမဟုတ်ဘူးဆိုတာအင်တာမထင်ရှားတယ်ပေါ့ဒါကြောင့်မို့မှန်ကန်တဲ့အဖြေတစ်ခုကိုပေးမယ်ဆိုရင်လူတွေပြုတ်လုပ်တဲ့ကုသကံအကုသကံကဘယ်မှာတည်ရှိတယ်လဲဒီဘဝကနေဘဝတန်တရားဆက်ဆက်လိုက်တယ်ဆိုတာဘယ်မှာရှိတော့မေးမယ်ဆိုရင်စိတ်တတန်တတိလို့ဆိုရဲ mental process မှာတည်ရှိတယ်လို့ဒီလိုဖြေမှအမှန်ဖြေဖြစ် စိတ်ဖြစ်စင်ထဲမှာသူကရှေ့စိတ်ချုပ်သွားရင်နောက်စိတ်ထဲမှာရောက်ရှိသွားတယ်။စွမ်းအားဆိုတာတူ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 သွားတယ်။စွမ်းအားတိုးတယ်ဆိုတာကြည့်လေ။အာကစားသမားတွေကလေ့ကျင့်လေ့ကျင့်လေးစွမ်းရည်ထက်လေးပဲ။အဲ့ဒါလို့ရှေ့ကလေ့ကျင့်မှုသည်နောက်အတွက်အကျိုးဖြစ်ထွန်းတယ်ပေါ့။အဲ့ဒါကိုအာသေဝနာပစ္စယောလို့ခေါ်တာပဲ။အာသေဝနာပစ္စယောဆိုတာ စွမ်းအားရှေ့ကစွမ်းအားဟာနောက်ကိုပေးလိုက်တယ်နောက်ကစွမ်းအားကဟိုးနောက်ကိုပေးတယ်အဲ့လိုအဆက်ဆက် lesson ကန်သွားသည့်အတွက်ကြောင့်တန်တရာထဲမှာလူတွေပြုတ်လုပ်တဲ့ကုသကံအကုသကံတွေဟာရှောင်တိန်လို့မရအောင်သူနဲ့ထတ်တူညီမြပါထတ်တူပါပြီးတော့သွားလို့ရှိတယ်လို့ပြောတယ်အကုသိုလ်ဆိုရင်ဒုက္ခပေးပြီးတော့ပါတယ်ကုသိုလ်ဆိုလို့ရှိရင်ထိပမာအရေးမိုးပြီးတော့ပါလာတယ် အဲ့ဒါလို့ကိုလုံးတဲ့ကံတရားတွေဒီကင်းလွတ်သွားအောင်လုံနိုင်ဖို့ဆိုတာမဖြစ်ဘူးဖြစ်သွားပြီဆိုတဲ့တရားတစ်ခုကကိုစွမ်းအားထဲမှာတည်တယ်။ဘာနဲ့တူတော့ဆိုလို့ရှိရင်အခုကစေပညာမှာပြောတဲ့စကားလို့ပိုစစ်တစ်ဖြစ်သွားပိုစစ်တစ်ဖြစ်သွားတယ်သဘောစိတ်ထဲမှာကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ပိုစစ်တစ်ဖြစ်သွားပြီပိုစစ်တစ်ဖြစ်သွားလို့ရှိရင် တစ်ချိန်တစ်ချိန်ကျအက်တီဗိတ်ဖြစ်လာမှာပဲအဲ့ဒီအက်တီဗိတ်ဖြစ်လာတာကိုအကျိုးပေးတယ်လို့ခေါ်တာပဲအက်တီဗိတ်မဖြစ်သေးသမျှတော့ပိုစစ်တစ်ဖြစ်ရှိမှာပဲအဲ့ဒီကံတရားတွေဆိုတာဘယ်တော့မှနက်ဂတစ်မဖြစ်ဘူးအချိန်လွန်သွားလို့အချိုးအဝက်ဟာနက်ဂတစ်ဖြစ်သွားတာရှိတယ်ဆိုပါစို့နက်ဂတစ်ဖြစ်တယ်ဆိုတာဒီမျက်မှောက်ဘဝမှာအကျိုးပေးရမယ့်ကံတရားတစ်ခုဟာ အကျိုးပေးခြင်းကိုလွန်သွားရင်expire ဖြစ်သွားတယ်နက်တစ်ဖြစ်တယ်လို့ပြောလို့ရတယ်ဒါပေမဲ့အကုန်လုံးဖြစ်သွားတာမဟုတ်ဘူးမျက်မှောက်ဘဝမှာအကျိုးပေးမဲ့ကံဒီမျက်မှောက်ဘဝပြီးဆုံးသွားတာနဲ့သူကလည်းအခွင့်မသားလိုက်ဘူးဆိုရင်အဲ့ဒါဟာ expire ဖြစ်သွားတယ်လို့ပြောတယ်တခါဒုတိယဘဝမှာအကျိုးပေးမဲ့ကံဒီဒုတိယဘဝမှာတခြားကံတစ်ခုကဝင်ရောက်အကျိုးပေးလိုက်တဲ့အတွက်ကြောင့်သူလုံးဝမဲ့အလုပ်ကိုလုပ်ခွင့်မရလိုက်တာဒါလည်းပဲ expire ဖြစ်တယ်လို့ခေါ်တယ်။နောက်တစ်ခါတတိယဘဝကနေပြီးနိဗ္ဗာန်ရသည့်တိုင်အောင်အကျိုးပေးမဲ့ကံမျိုးအပရာပရိယဝေရဏိယကံလို့ခေါ်တယ်။အဲ့ဒီအပရာပရိယဝေရဏိယကံကတော့နိဗ္ဗာန်မရမချင်းဘယ်တော့မှ expire မဖြစ်ဘူး၊negative မဖြစ်ဘူးလို့ဒီလိုဆိုတယ်။အဲကိလေသာတွေကိုဖယ်လိုက်နိုင်ပြီဆိုရင်တော့သူက negative သဘောရောက်သွားတယ်။ဒီအဓိပ္ပာယ်။အဲ့တော့ကံတရားဟာ အကျိုးပေးတဲ့ကာလနဲ့ခွဲခြားပြီးတော့ကြည့်မယ်ဆိုရင်မျက်မှောက်ဘဝမှာအကျိုးပေးနိုင်တဲ့ဆွမ်းရည်တတ္တိရှိတဲ့ကံကတစ်မျိုးဒီဘဝရဲ့နောက်အခြားမဲ့ဘဝမှာအကျိုးပေးမဲ့ကံကတစ်မျိုးတတ္တိယဘဝကနေစပြီးနိဗ္ဗာန်ထိအောင်သူ့ရဲ့အကျိုးပေးတဲ့အတိုင်းအတာကြီးကရှည်လျားတဲ့ကံကတစ်မျိုးလို့ကံသုံးမျိုးရှိတယ်အဲ့ဒီကံသုံးမျိုးကဆိုင်းရဆိုင်းရအချိန်ပိုင်းတွေကိုလွန်မြောက်သွားရင်
Ispanya apa? Erelu, kandi kandi hari ha. Apa-apa wiraniya kanga kelu fosa masihu. Raja mu di kandi hari ha. Luya tanama bema di si niraro nu melosi. Ongau teh malam hobi, nalo ongau malam hobi. Mental process lo korre. Sipsi seni re ma. Online sih biro di si nira. Raja mu pilu melu fulu sulure. Positive,
Tugu pansemu pire japan kona point, kona leko, tuha. Nga pane lu jom shibao, pia lura joshi de soi, pia u puso laida. Eri lu puso laida kama. Tuye yashi lare joche zuriu, tuha yahana pshetware nau baima, pian libido, nau jom pian chire kama. Tuye bua dui chouliu tu shimbia. ပါရှင်းပြတော့ဆိုဥပ္ပလတိဝမေဝနောခန္ဓာစီဝပဝါယတိသူအသားရောင်လေးဟာဈာညုပန်းကလေးလို့ပဲဒီလိုပြောတာခန္ဓာစီဝပဝါယတိခန္ဓာကိုယ်ကလည်းပဲဈာပန်းအနံကလေးထွက်နေတယ်ဒုဗ္ဗန္နိယနာသနာမိဘယ်ဘဝရောက်ရောက်ရောက်တဲ့ဘဝမှာသူဟာအယုတ်ဆုံးအချီးတန်တဲ့ဘဝမျိုးတစ်ခါမှမရောက်ဘူးတဲ့ အမေဓမ္မချုံမောလှပါတယ်ဘုရားမြို့ကိုပဲသူရတယ်ဗုဒ္ဓပူဇာရည်တံဖတာမြတ်စွာဘုရားကိုမျက်မျက်နူနူပူဇော်ခဲ့တဲ့ကုသိုလ်ကံရဲ့အကျိုးပါတဲ့သူလူတော်ကဒါတွေကိုလိုချင်လို့လှူတာမဟုတ်ဘူးသို့တော့ကိုလုပ်တဲ့အလုပ်ရဲ့ရစပ်ဆိုတာတဘာဝအားလျော်ဆိုဖြစ်တတ်တယ်သူကသူပဲဖြစ်လာဒီအကြောင်းလို့ရင်ဒီအကျိုးဆိုတာသူကသူပေါ်လာတယ်ဆူတောင်းနေဖြစ်စေမတောင်းနေဖြစ်စေသူကသူပေါ်လာယူဖြစ
Tare maka u di kudu kanga tu bawa u cije tu te piang lo esi tuara paro. Edi pade tu kutala pusenga pawana reda. Tuha nau sombua yau de kama aswani guri ne pisun. Aswani guri ma lima cuanche biro pusen lo kore adi pinya ye adi pinya go tau ku piure seiswa ari. Eri seiswa ari diumi ne keisa ma tuha ni chai pio paiswa lolo abenya parmi pata ari tu chare adi nyango tei dan tiang tu yau shike re eri lo tei dan tiang yau shike jeng ha poda puza yi dan pula peyago puzo gede a chu chi suri ba be lo tuha pian pio pia le shire po eri lo ตรงเสร็จตะกบาแท้ก็ตุหากุตุกองหมู่ลุบพี่แล้วอะคุลุพญากูปูโซเกเรกุตุลีไอ้กุตุลีอ่ะนี่บวชตันเตียมาชินดีเกยะบีนอกซ้อมมาตุเป็ดผิดตรงซ้อมอุษีนีอุษีนีปีมาที่อมโยตมีตั้วผิดอุษีนีสระทีกะนี้เที่ยขึ้นที่อ๋องชื่อเลยบုံเมน้ามา อุเจสุเรမျိုးရှိအိန္ဒိယနိုင်ငံသားတွေကခေါ်တာအုတ်ခြေလို့ခေါ်တယ်အုတ်ခြေနီပေါ့အခုလည်းပဲအုတ်ခြေနီဆွဲနာမည်နဲ့ပဲတော်တော်သူတို့ခေါ်နေအုတ်ခြေသူတို့ကစကလုံးကိုတဝက်ထားပြီးတော့ခေါ်လေးရှိကြတယ်အာနန္ဒကိုအာနန်လို့ပဲခေါ်တယ်မကဒ္ဒဆိုတာကိုမကတ်တဝက်ဒီလိုခေါ်တယ်နာထကိုနတ်လို့ခေါ်တယ် အဲ့ဒီလိုခေါ်ရတယ်မြန်မာလူမျိုးတွေလည်းအဲ့ဒီလိုတဝက်တန်နေဖြစ်လာတယ်ပေါ့နော်အိန္ဒိယစကားတန်နေနဲ့ဆက်နွယ်လာပြီးတော့တဝက်တွေဖြစ်လာပါဠိစကားအပြည့်စုံမဟုတ်တော့ဘဲနဲ့နောက်ဆုံးမှာအဲ့ဒီလိုအသုံးနေသုံးလာအဲ့တော့ဥစ္စေနီပြီမှာသူကအမျိုးသမီးဖြစ်လာပြီးတော့အဲ့ဒီတော့ကဥစ္စေနီပြီမှာနာမည်ကြီးတဲ့အမျိုးသမီးတူရှိတယ် ဘုဒ္ဓမဝတီလို့ခေါ်တယ်အချောအလအလွန်နာမည်ကြီးတယ်အဲ့ဒီဘုဒ္ဓမဝတီနဲ့သူကတငယ်ချင်းနော်ဘုဒ္ဓမဝတီနဲ့တငယ်ချင်းဖြစ်ခဲ့တယ်နောက်ဆုံးကြတော့ဘုဒ္ဓမဝတီဟာတားတယောက်ရပြီးတော့အရွယ်ရောက်လာတဲ့အခါမှာသူ့သားရဟန်းကတရားဟောလို့သူ့သားဆိုတာဗေမိတာရမင်းကြီးနဲ့ဆွဲပြုတ်ပြီးတော့ရတယ်အဘယမင်းသား အဲ့ဒီအဘယမင်းသားကဗေမိတာရမင်းကြီးလောက်ကျန်ခံရတဲ့အခါနန်းချခံရတဲ့အခါမှာတံဝေကရပြီသာသနာပေါင်းဝင်သွားတယ်ရဟန်းပြုတယ်ရဟန်းနာဖြစ်တဲ့အခါသူ့မယ်တော်ကိုတရားဟောတယ်တရားဟောတော့အဲ့ဒီအဘယမတာအဘယမင်းသားရဲ့မယ်တော်ဘုဒ္ဓမဝတီဟာအသက်အရွယ်ကြီးတဲ့အခါမှာဘိက္ခုနီဝတ်တယ်အဲ့လိုဘိက္ခုနီဝတ်တဲ့အခါမှာအခုအဘယဆိုတဲ့အမျိုးသမီးရတယ်ပဲ
Purimavadi, Watago, Ajavi, Dule Libido, Duruwa, what? Begun. Daga, Tanga Jenny's, down the only day of Jenny. Dolo Lucian, Libido, Loli Sita Jan, no? A poor gono, Jom Yong like this, Adam. A poor gondo at a duala. Do Tanga Jenga, Beguni, Wodo, and a Dule Libido, what like? A do need a. The Nijaro. Rather, you be one, Ni Yanga Nibido. ตุ๊ดตันนี่มาปิดท่าได้อตุวะอะลองกองนี่กูกรรมฐานชุโหสุบิ๊ดตั้วราตุเอริโลตั้วได้คํามาอะลองกองตะคู่ก็จี้บิ๊ดยัสสะพะยาปี้ท่าได้นี้สนิดอันใดแม้ยะถาอีตันตะถาอีตันยะถาอีตันตะถาอีตันอ๋องะขันนะอัตถิณีแม้กูอัตถิณีเลยยุบลองขันนะเนี่ยดุรุเว ငါခန္ဓာလဲဒီအလောင်းနဲ့တူတူပဲဒီအလောင်းဟာလဲငါခန္ဓာနဲ့တူတူပဲလို့အတုပပါဝနာပွားများအားထုတ်ပြီးတော့စိတ်တည်ငြိမ်မှုရလာတဲ့အချိန်လေးမှာမြတ်စွာဘုရားသခင်ကိုရောမြတ်သူမြတ်စွာဘုရားကိုရောမြတ်ကိုမျက်စီထဲမှာပေါ်လာခဲ့တယ်တကယ်တော့အဲ့ဒီအချိန်မှာမြတ်စွာဘုရားကသူ့ကိုကူညီဖို့ဘုရားဆိုတာအမြဲတမ်းတရားဝါရီရဲ့အကျိုးစီးပွားကို နေမနာညာမှာအမြဲတမ်းကြည့်ရှုနေလေးရှိတယ်ပေါ့။ဉာဏ်ချင်းခုခေတ်လူတွေကြတော့စီစီတီဗီတက်ပြီးကြည့်ကြတာပေါ့နော်။မြတ်စွာဘုရားကတော့တပ်ယူတန်ညာညီနဲ့ကြည့်တယ်။ဘာလုပ်နေလဲငါစီကကမ္မထမ်းယူသွားတဲ့မျိုးသမီးတွေစင်ပြေကြရလားဆိုတာကြည့်လိုက်တဲ့အခါအတုကကမ္မထမ်းပွားပြီးတော့စိတ်နှလုံးတည်ငြိမ်မှုရနေတဲ့အချိန်မှာအေးသူ့ဘာသူတရားလို့ရမလားဆိုတော့မရနိုင်ဘူး။ငါလမ်းကြောင်းဖြောင့်ပေးဖ
kama. Eri yong chiro le yong le ha. Tu mien si re ma pe ya jwa la re lu mien ya. Si te ma le kan sa ya. Pe ya ye tang u le tu cha la ya. Tu cha che te kubo no. Tu di a to ni re chi ma. Na re ma pe ya tang. Pe ya ku ro mien jwa la ra u le mien si ne mien la ya. Bo. Mien sa pe ya ga. Pa ho le. Abhi pituro kayo. Chidami abhiya. Kanago yisura. Dilo ve pyasira are. No. Bidu kanago ve pyasira. Nao soma. Dilo ve pyasira ma pyade. Yatta tata putosana. Daime adinyan keme re lu amyasu gara. Eri kanago yivo ma ve dwe me. Dwe da swame biro neja re. No. Luriha. ชุกขณะบ่มาซั่วตั้วตาซั่วแม่ปิ๊ดเนี่ยจ้ะเอริกูซั่วแม่แต่ขณะกูจิฮะตะนี่ตะชาอุเมยินยอหมู่เบ็ดกูแลนี่ล่ะยะไซนี่ได้อาคาตะคามาไม่ศีวุมะเนี่ยยุยทีนี่มาป่าร้อวุเนาะทีนี่มาป่าร้อไดแม้ลุอจี้เจี๋ยจี้เปียงล้วยตัวน่ะบ่ฮู้ดีด้วยจ้ะลูกฤาก็เปียงล้วยเราไม่ตีไล่เนาะมะเนี่ยยกบ่ฮู้ดอกวุทีนี้ยกกะ ကနေ့ယောဂလည်းနှစ်ဖြန်ယောဂမရှိတော့ဘူးဓာတ်ပုံရိုက်ကြည့်ဆယ်နှစ်လောက်နေတဲ့အခါကျတော့မှတိသွားတယ်မဟုတ်လားဟောဆယ်နှစ်လောက်ကယောဂနဲ့ကနေ့ယောဂကွာသွားပြီဆိုတာတိတယ်အဲ့ဒါဘုန်းငယ်နဲ့ပြောင်းသွားတာမဟုတ်ဘူးစက္ကန့်ပိုင်းစက္ကန့်ပြောင်းနေတယ်တဘောပြောတာတိုးတော့ပြောင်းလဲမှုတွေကတိတာမှုတိတာထင်ရှားမှုမရှိသည့်အတွက်ကြောင့်လူတွေရဲ့အတိတဲမှာဝေဝါးနေတာ มันนี่ก็เลยด่าเว้ยทีนี้แหละด่าเว้ยลูกทีอุบมาแม่มีเยียซีซินนี่แหละเอ้มันนี่ตรงอ่ะตั้วจิแล้วดีเยียฤทธิ์ศีลาเว้ยกะนี่แหละดีเยียฤทธิ์ศีลาเว้ยลูกทีน่ะบ่ฮู้มันนี่ก็เยียไม่ศีรอกกะนี่เยียกะนี่เยียลูกฤาเลยกูกูสิ้นซะจิเตียพั่วอ่ะไอ้เปลี่ยนตั้วเองงาก็ปี้เว้ยป่าร้อมมาลูกอสิจั่นยิบีลูกอ่ะอ้อมไปเว้ยเนาะตลอดเลยอสิเนี่ยก็ปี้ฮะดูนี่ดีด้วยจ้ะด่าเว้ยลูกสึกก็ทิ้งนี่จ้ะตลอ
ပြောင်းလဲနေတာအဲ့ဒါကြောင့်မလို့ညဆရာဘုရားကသူ့ကိုဒီပြောင်းလဲနေတဲ့သဘောတရားတွေကိုနားလဲအောင်လို့အဘိပိတုရောကာယောသမိအဘယအာယုပြုပြီးတော့ကြည့်ဟောဒီကိုကာယကြီးဟာအမြဲတမ်းပျက်စီးပြောင်းလဲနေတာဟာတဲ့ဇထတတ္တာပုထုဇဏပုထုဇဉ်တွေကတော့အဲ့ဒီပုံမှာတွေ့တာဆွမ်းမဲ့ပြီးတော့နေကြတယ်နေခိပိတ္တမဟာတေဟံတမ္ပဇာနောတတိမတိတနေ့ကြလို့ရှင်
ติติชาชาอลีเนี่ยสัญญ์สรรษาพี่แล้วจิเมตติฐาจิเมสวยหริขณะกูจิโกปิชาชายามาผิดเด้อบ่นอกซ้อมมาปิฐาเกชายามาผิดเด้อพอเมษาพญาก็ดีเตียะโกตู้ขอล่ะเอ้อล่ะขณะกูจิเนี่ยสัญญ์เด้อตบอรีไม่เหย่เด้อตบอรีกูไม่ป่ายเด้อตบอรีกูရှင်းเล่นพี่แล้วขอใจบะหูหิทุกขธรรมิหิ อัปปมาดระตายะมิยัสสะพะยาฮอเรเตยาบอมาตุอายุไซต์อายุไซต์ပြီးတော့ခန္ဓာကိုယ်ကြီးကပျက်စီးနေတာလို့ဆိုတော့သူစိုက်ကြည့်ရင်းကနေဟုတ်တယ်တနေ့ကျရင်ဒီခန္ဓာကိုယ်ကြီးကိုငါထပစ်ခရရမှာပဲထပစ်ခရရတော့မှာပဲဘ ไอ้โลกะหลุริยะทุกข์ဆိုတာမစင်သာဘူးနေမကောင်းရင်ဆရာဝန်သွားပြတယ်အဲ့ဒါဒုက္ခဖြစ်လို့ပြတာချမ်းသာလို့ပြတာမဟုတ်ဘူးเนาะဒုက္ခတွေကခဏခဏကြုံတယ်တောကြသွားနာလို့တယ်သွားကြိုက်လို့တယ်တောကြကြဘိုက်အောင်လို့တယ်တောကြကြတော့မျက်စိနာလို့တယ်ခုနာနာဒီနာနာခုနာကဒုက္ခဖြစ်ဒီနာဒုက္ခဖြစ်အဲ့ဒါလို့ခန္ဓာကိုယ်ကြီးမှာ ทุกข์လို့ဆိုတဲ့ဆင်းရဲတဲ့သဘောတရားတွေဟာအများကြီးနှိပ်စက်နေတာတတိမထားမိသည့်အတွက်ကြောင့်မတွေ့ကြဘူးတဲ့မမြင်ကြဘူးအပ္ပမာဒရတ္တယမိသူကတော့အဲ့ဒီဒုက္ခတွေခန္ဓာကိုယ်ကြီးထဲမှာဖြစ်နေတယ်ဆိုတာကိုမမေ့မလျော့တော့တတိဖြင့်စောင့်ကြည့်ခဲ့တယ်တဲ့စောင့်ကြည့်လိုက်တဲ့အခါမှာခန္ဓာကိုယ်ကြီးပေါ်မှာတွေ့တာတဲ့စိတ်တွေဟာယောဘာပြီ နောက်ဆုံးတွေ့တာတဲ့စိတ်တွေအားလုံးတွေ့တာတဲ့တဏှာကိုလုံးဝရှင်းပြလိုက်နိုင်တဲ့အနေအထားမျိုးထင်အောင်ရောက်တာဘုန်းကြီးတို့တွေအမှန်မသိသေးသမျှဒီခန္ဓာကိုယ်ကြီးကိုတန်ဖိုးထားပြီးတယုတ်တရနဲ့နေပြီးတွေ့တာနေဥမှာပဲအဲ့ဒီတွေ့တာမှုတွေပြတ်သွားဖို့ကလိုအပ်တယ်တွေ့တာမှုပြတ်တာခန္ဓာကိုယ်ဖြတ်စည်းတာမဟုတ်ဘူးခန္ဓာကိုယ်ပေါ်မှာတွဲနေတဲ့စိတ်နဲ့ ဒီအာယုန်နဲ့ကိုယ်ခန္ဓာနဲ့ကြားထဲမှာတွေ့တာမှုဖယ်ရှားပြစ်တာဖြစ်တယ်အဲ့ဒီတွေ့တာမှုဆိုတာဘယ်သူကြောင့်တွဲနေတာတုံးဆိုတဏှာကြောင့်တွဲနေတာအဲ့တော့စိတ်နဲ့ဒီခန္ဓာကိုယ်ဆိုတဲ့အာယုန်ကတော့ရှိနေမှာပဲစိတ်ကလည်းရှိနေမှာပဲခန္ဓာကိုယ်ကလည်းရှိနေမှာပဲသို့တော့အဲ့ဒီစိတ်နဲ့ခန္ဓာကြားမှာတွဲနေတဲ့တဏှာကိုဖြုတ်ဖို့လိုတယ်ဆိုလိုတာကစာရွက်နှစ်ခုကြားမှာရှ
sayakli nebe hakat ni mawe. Kau masih makapu. Baca angkat darung, kau jauh angkat ni lah. Tuh dua, sini kena jama. Kau ne aladran dure, tanah aku fesab ya maksud de. Eri lu fesanai om, mamadi miyabu, mandi bojosa. Tahu wibadana jenisin jenai lu terusur. Amandi lu dua damuri alamu simpilai naimi soi. Tanah kayo anuk pato. Nausom ba dua damuri alam kongduare singu yapa. Solora rada melu sura. Sen yau de kama dua damuri alam kongduare. Kedam Buddha ta ta dana. Eri dua damu kongduavi soi. Yasabya somari ha lan somi. Eri ma be alu. ลบีดาพิจารณาบีลบเพราะถ้าตัวเย็นด้วยสกานี่เนี่ยยศวิญญาณสมัติยานิโกนายเฟียหัวเรียกว่านายงานนี่ตัวหายานามาอิพิจารณาเลยเอเรลุยานามาพิจารณาลุตัวกุฎูรันจูรามพระหูหิทุกขะธรรมีหิอัปปมาธาระตายะมีทุกขะริชินีเรศราตุตติมะเมวุเรทุอายุสัยบีโร ตัวดามูริกูเผชิญว่าโจซาเรียกมาแต่ในขยโยนุปัตโตตอนนั้นเรื่องลงว่าเผชิญอะไรในเนี่ยรัตเมกูตัวหามยมอบอยู่ไหนเกเรเอริเชมาแกดามบูดาตาตาดนาเผชิญเนี่ยสมารีตัวอาลุมพิบิสงลบพิบิวิริยามีดูระโดชาตัวเล่าเมจโจซาอัตโมหุริกงลงลบพิบิยอกะเขมาทิวะฮะ ตัวโจซาอัตโมหะที่ตัณหาลุสุเรกามายอกะปวายอกะมายุเนมีนุสุเรเดทิยอกะอามะมีมุสุเรอวิชายอกะที่ยอกะรีอาลุสโลราคิริตารีอาลุ
ကုံသွားရဖြစ်တဲ့ရတ္တမထီအောင်ပို့ဆောင်ပေးလို့သဗ္ဗတဝပရိက္ခိဏခန္ဓာကိုယ်ထဲမှာစိတ်ထဲမှာမပြတ်စည်းဝင်တဲ့အာသဝတရားတွေလုံးဝကုန်ဆုံးသွားပြီနတ္ထိဓာနိပုဏ္ဏဘောအဲ့ဒါလို့ကိလေသာအာသဝတွေစိတ်ထဲမှာရှိသမျှကိလေသာအာသဝတွေအကုန်ကုန်သွားတဲ့အခါမှာဖြူစင်တန်ရှင်းတဲ့စိတ်ဖြူစင်ဆန်းရှင်းတဲ့စိတ်ကန္တရာယီအကျိုးဆက်ဖြစ်တဲ့ခန္ဓာ စိတ်နဲ့ခန္ဓာအဲ့ဒီနှစ်ခုကြံရှိနေပြီနောက်ဆုံးမှာဘဝတစ်ခုကိုဖန်တီးပေးတဲ့ကိလေသာတွေလည်းငြိမ့်သွားပြီကိလေသာမရှိသည့်အတွက်ကြောင့်ကံတရားတွေဟာအလုံးမဖြစ်တော့ဘူးကံတရားတွေလည်းကုန်ဆုံးသွားပြီနတ္ထိဓာနိပုဏ္ဏဘောခုနောင်ဘဝဆိုတာငါ့အတွက်မရှိတော့ဘူးလို့သူကိုယ်သူသိပြီးဝါမျက်ဝန်းတာရင်တွင်စကားကိုဆိုခဲ့တာဖြစ်တယ်ဒါက အဘယာထေရီမရဲ့ရှင်တွင်စကားပဲဖြစ်တယ်။ဟော။နှစ်ဆယ်ခုနှစ်ပါးမြောက်တာမာထေရီမရဲ့ရှင်တွင်စကားကိုမှတ်သားနိုင်ယူကြည့်ကြရအောင်။အဲ့တော့တာမာဆိုတဲ့ထေရီမဟာကောသမီမြို့သူဖြစ်တယ်။ကောသမီဆိုတာကနေ့အိန္ဒိယနိုင်ငံမှာအလဟဘတ်ဆိုတဲ့မြို့ရှိတယ်။အဲ့ဒီအလဟဘတ်နာမှာ ကောသံဗီမျိုးဆိုတာအလဟဘတ်မှာရှိတယ်။အဲ့ဒီအလဟဘတ်မျိုးအနီးနားမှာရှိတဲ့မျိုးဟောင်းတစ်မျိုးပေါ့နော်။အဲ့ဒီကောသံဗီသူဖြစ်ပြီးတော့ကောသံဗီမှာအဲ့ဒီတော့ကဥချုပ်နေတဲ့မင်းကြီးကဥတေနာမင်းလို့ရှိတယ်။ဥတေနာမင်းလို့ခေါ်တယ်။ဥတေနာမင်းမှာသာမဝတိမိဖုရားဆိုတာရယ်။နောက်ဥစိနီ မင်းသမီးဝါသုလဓာတ္တာဆိုတဲ့မိဖုရားရဲ့မာဂန္ဒီဆိုတဲ့မိဖုရားရဲ့မိဖုရားသုံးဦးရှိတယ်အဲ့ဒီမိဖုရားသုံးဦးရှိတဲ့တည်းပဲတာမဝတီဆိုတဲ့မိဖုရားဟာရသော်ဘုရားကိုကြီးညိုကိုးွယ်တဲ့မိဖုရားတစ်ဦးဖြစ်တယ်အဲ့ဒီတာမဝတီမိဖုရားနဲ့ဟောဒီကောသံဗီသူတာမာတို့ဟာအလွန်ကိုယဉ်နေတဲ့မိတ်ဆွေတငယ်ချင်းတွေဖြစ်ကြတယ်နော်ယဉ်နေကြသူကလည်းချမ်းသာကြွယ်ဝတဲ့အမျိုးဆိုတော့ ဖြစ်ရဲ့မိဖုရားတာမာဝတီနဲ့အလွန်ရင်းနှီးတယ်။တနေ့ကျတော့ဘာဖြစ်လာတော့ဆိုမာဂန္ဒီဆိုတဲ့မိဖုရားကမြတ်စွာဘုရားပေါ်မှာအညိုအတေးကြီးစွာထားခဲ့တယ်။အညိုအတေးကြီးစွာထားပြီးတော့မြတ်စွာဘုရားကိုကောသံဗီပြည်ရောက်လာတဲ့အခါမှာခဲနဲ့ပေါက်ပြီးတော့လူတွေကိုဆဲခိုင်းတာလည်းသူပဲ။သို့တော်မြတ်စွာဘုရားကြွမသွားတဲ့အခါမှာ ရသော်ဘုရားကိုအားပေးအမြောက်ပြုပြီးတော့ကိုးကွယ်နာဘသူလဲလို့ဆိုတော့ကြည့်လိုက်တော့တာမဝတိမိဖုရားတို့ဖြစ်တယ်ပေါ့အဲ့ဒါကိုအညိုးအတေးထားပြီးတော့ဥတေနမင်းကြီးတရက်မှာဥယင်ထွက်သွားတဲ့အချိန်လေးမှာတာမဝတိမိဖုရားတို့နေတဲ့နန်းပြတ်တက်ကိုအောက်ကနေပြီးတော့စီဆွတ်ထားတဲ့အဝတ်တွေပတ်ပြီးတော့မီးရှို့တာသူကနော်မီးရှို့လိုက်တာအဲ့တော့မီးရှို့လိုက်တဲ့အခါ သူတို့နေတဲ့နန်းဆောင်ပြတ်တက်ကြီးမီးလောင်သွားတယ်မီးလောင်သွားတဲ့ထဲမှာတာမဝတီနဲ့သူ့ရဲ့ရံရွေတော်9ရာမီးတဲ့ပါသွားကြတယ်အဲ့ဒီလိုရက်ဆက်တဲ့ဒီလောက်ချံမှုကြီးတစ်ခုဖြစ်ပြီးတော့စိတ်မချမ်းသာစရာဖြစ်ပျက်ကြီးတစ်ခုဟာဖြစ်ပျက်သွားတယ်တာမဝတီနန်းတော်မီးလောင်တဲ့ဆိုဥတေနမင်းကြီးကဥယင်ကနေအပြေလွှားလာတော်လဲပဲသူဟာဘာမှမတတ်နိုင်တော့ဘူးမီးလောင်ကျွမ်းသွားသည့်အထိအောင် ပျက်စီးဆုံးရှုံးသွားခဲ့တယ်။တာမဝတီတို့ကလည်းဘဝတစ်ခုမှသူတို့မှားယွင်းခဲ့တဲ့အကုသို့ကံရဲ့အကျိုးကြောင့်သူတို့ဟာလည်းပဲအကုသို့ကံကြောင့်မီးလောင်တဲ့ထဲမှာပါပြီးတော့တည်သွားကြတာဒီလိုတဘဝတည်းမကဘူးဘဝတိုင်းဘဝတိုင်းမီးလောင်ပြီးတော့တည်တယ်ဆိုတာအတိတ်ကလက်စာလက်နာကံတရားတွေအကြံကျွင်းနေရှိတယ်။သူတစ်ခုသောဘဝမှာသူ့ရဲ့အပေါင်းအသင်းတွေနဲ့ မြစ်ထဲမှာရေချိုးကြတယ်အေးလာပြီဆိုတဲ့အခါမှာချမ်းလာပြီဆိုတဲ့အခါမှာမီးလုံမှုဆိုပြီးအနာနာရှိတဲ့ခြုံမှုကိုမီးရှို့ကြတယ်အဲ့ဒါလိုမီးရှို့လို့ခြုံမှုမီးလောင်သွားပြီဆိုတဲ့အချိန်မှာမီးလုံရတာပေါ့အေးခြုံနေလဲမီးလောင်လို့ကုန်လဲကုန်ရောခြုံအောက်ကပစ္စေကဗုဒ္ဓမထေမြတ်ကြီးကတမဘဝင်စားနေတော့ငုတ်တုတ်ကြီးပေါ်လာသို့သောတမဘဝရဲ့စွမ်းအားကြောင့်ပစ္စေကဗုဒ္ဓမီးမလောင်အဲ့တော့သူတ
จิตตาดูรู้ทุกข์ยาวดมมาเว
เออแล้วซาผ่องมาเว้ยลุเมียใส่กูก็เออแล้วเลยเนาะอะลองผ่องมาဖြစ်มั้ยဆိုပြီးတော့အားလုံးထင်းနေရှားဝိုင်းပြီးတော့မိရှိုးကြတယ်အဲ့လိုမိရှိုးလိုက်လဲပြစ်စကားပေါ်တာကတော့တမပတ်တမပတ်ရဲ့အစွမ်းတကိုးကြောင့်မိမလောင်ဘူးသူကဘယ်လိုလုပ်လို့မလောင်နိုင်ဘူးသူကအဲ့ဒီလိုသူတို့ကတော့မိရှိုးပြီးမိကျွန်းလောက်ပြီးဆိုပြီးတော့စိတ်ထဲကယူဆပြီးပြန်သွားကြတယ်အဲ့ဒီအကုသို့မှုကျူးလွန်ခဲ့ နဂိုရုံးကသူ့ဘာသူလောင်နှုံးကမတိလို့လှုပ်တာကံမဖြစ်ဘူးအကုသို့ကံမဖြစ်ဘူးတမင်လှုပ်တဲ့အခါကျတော့အကုသို့ကံဖြစ်သွားပြီဘာလို့လို့ဆိုရင်ဒီလှုပ်ရတဲ့ခုဟာ intentionally ဆိုတာတကယ်ကိုတမင်တသက်လုံးမှာအကုသို့ဆိုဖြစ်တယ်မတော်တဆဖြစ်သွားတာမျိုးအကုသို့လို့မရှိပါဘူးလောကလူတွေဟာမတော်တဆဖြစ်သွားတာတွေဒါအကုသို့ဖြစ်မဲ့ဆိုရင် လမ်းသွားရင်နဲ့မတော်တဆပိုးကောင်လေးတွေနင်းမိသွားတာတွေမရှိဘူးလားရှိတာပဲအဲ့ဒါတွေဟာပါဏာတိပါဒကံထိုက်သလားဆိုမထိုက်ဘူးသို့တော်စိတ်แท้ကနေပြီးသေပစေဆိုပြီးတော့နင်းသွားရင်တော့ဖြစ်မှာပေါ့ကိုကသွားတာလမ်းသွားပြီးမတော်တဆထိကိုကြောင့်ထိသွားတဲ့ဟာတွေကကို့မှာအကုသို့မဖြစ်ဘူးတမင်လုတ်ပြီဆိုရင်တော့အကုသို့ဖြစ်တယ်ပေါ့အကုလည်းတာမဝတီတို့အတိတ်ဘဝကပထမတော့မီးလုံမှုရှို့တာ မီးလုံမှုရှို့တော့ကအကုသို့မဖြစ်ဘူးအလောင်းဖြောက်ဖို့ကြိုးစားတဲ့အခါကျရင်တော့အကုသို့ဖြစ်သွားတယ်ဒါကြောင့်မလို့သူတို့နန်းတော်ကြီးမီးလောင်တယ်အဲ့ဒီနန်းတော်ကြီးတခုလုံးမီးလောင်တာဘယ်သူမှမတတ်နိုင်ဘူးသူတို့ဟာမီးလောင်တဲ့ထဲမှာပါသွားတယ်ပေါ့အဲ့ဒါလို့ဥတီနာမင်းရဲ့နန်းတော်မှာမီးလောင်လို့မီးပြားနဲ့ခြံရီတော်900အသက်ဆုံးသွားတဲ့ဆိုခုခေတ်လို့ဆို တရင်စားထဲမှာခေါင်းကြီးပိုင်းကပါလာမှာပဲတေချာတယ်เนาะအဲ့ဒါလို့ကြောက်မဲ့ဖွဲ့ရအဖြစ်ဆိုးကြီးနဲ့ကြုံတော့ခုနကသာမာဆိုတဲ့အမျိုးသမီးဟာဒီတရင်ကြာရတဲ့အခါမှာသူစိတ်ဆင်းရဲတာပေါ့သူ့ရဲ့အရင်နှီးဆုံးဖြစ်တဲ့မိဖုရားမိလောင်ပြီးတော့တေဆုံးသွားပြီးဆိုတော့သူဟာဘဝကြီးတစ်ခုလုံးကိုကြောက်ရွံ့ဆိုးရိမ်လာပြီးတော့နောက်ဆုံးမှာလူ့ဘဝမှာမနေတော့ပဲနဲ့ တန်ဝေကဖြစ်ပြီးတော့ဘိက္ခုနီဝတ်ခဲ့တာသူဟာအဲ့ဒါလို့ဘိက္ခုနီဝတ်လိုက်တာဘိက္ခုနီဝတ်လိုက်တာဖေခုနီဝတ်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်တယ်အဲ့ဒီမှာကောသံမီပြည်မှာတော်တော်များများသတင်းသုံးနေထိုင်တာရှေအာနန္ဒမထေရပဲဖြစ်တယ်ရှေအာနန္ဒမထေရကသူ့ကိုဝိပဿနာအထုတ်နည်းတို့ဟောပြောပေးတယ်ရှေအာနန္ဒမထေရမြတ်ရဲ့ဒီဩဝါဒကိုနာယုကနေဝိပဿနာတရားကျင့်ကြံကြိုးကိုအထုတ
sai to ga re chao tu ha tia thau lu ma ya bu tia thau ni de chei ma ba ri mye no so tu teng nge chin yin ni de mi bia mi lao na blao mya dukkha yau sha lai ma le ao le sin lu ma ya ao da ga re ko akon long pai bi mi shu tat tha ko mi shu tat do ai ri chao mae phwe ya a phit so yi ne jung twa ra tu ha sai ma kaung lu a mye ran a da shin ne na long ne ga ma thwet phu tu twe nao shet chi tuk phit de taya a thau lu ma ya bu taya a thau lu ma ya di twet jao kapatha nyaw ne win taya thain lai ma ya lai a de lu ri sait sin ye mu ri ne jung ni ya satouk khat tung pin sat khat tung vihara upanikkhami tu ha chao ne ma taya thain yin ga ni pi lo 4 chain 5 chain a pyin thwet sait the ma ma kaung no တရားလမ်းကြောင်းမို့သူဟာသူ့စိတ်ကိုတင်လို့မရဘူးတမာတိလည်းမရဘူးအလတ္တာစေတသောတန်တေစိတ်နှလုံးရဲ့ငြိမ်းချမ်းမှုသူမရဘူးစိတ်ထဲမှာပူလောင်နေတယ်တောကာတွေဖြစ်နေတယ်နော်ဆိုရင်စိတ်တွေဖြစ်တယ်အဲ့ဒါလူတွေဖြစ်တော့စိတ်တွေအဝတ္တဝုဒ္ဓိနေသူ့စိတ်ကိုသူဘယ်လိုမှမထိန်နိုင်ဘူးဖြစ်နေတယ်အေးရှန်နန္ဒာမထေမြတ်ကအဲ့ဒီစိတ်တွေထိန်နိုင်အောင်လို့ တရားဟောပြီးတောင်းဝေကတရားနဲ့ဖြောင်းပြဟောပြောလိုက်တဲ့အခါမှာစိတ်နှလုံးအနည်းငယ်အေးချမ်းမှုရပြီသူတရားအထုတ်သွားနိုင်။လောကကြီးဟာအဖြစ်ပြတစ်ခုဟာရင်နှဲနှလုံးထဲမှာဆွဲနေတတ်တယ်။တရားအထုတ်လို့မရဘူးဖြစ်တတ်တယ်။ဂဏိခေမာလည်းပဲတချို့ပုဂ္ဂိုလ်တွေအဲ့ဒါမျိုးတွေကြုံရတတ်တာရှိတယ်နော်။အင်္ဂုလိမာလဆိုလို့ရှိရင်တရားအထုတ်ပြီးဆိုရင်
တော်တယ်မှာဝင်လာတဲ့လူတွေကိုဒါနဲ့လိုက်ခုတ်တာတို့လူတွေဟာပြေးကြလွှားကြနဲ့ကဲပါယူပါအော်ကြတာတို့သွေးရဲရဲတန်ရဲရဲတို့အဲ့ဒီဇလန်းစာကွက်တွေပဲသူထဲမှာမြင်နေတရားထုတ်လို့မရဘူးအဲ့ဒီလိုဖြစ်တယ်အဲ့ဒီလိုဖြစ်တော့မှယသောဗျာကနောက်တော့နိလံပေတာဇတောဟံအရိယာယာသာတိယာသာတော်နာဝိသနာမိသေစိတ်စပါဏံစီဝိတောရောပိတာ သင်္ကန်းဝလိုက်တဲ့အချိန်ကစပြီးတော့သူများတဲ့မတတ်တော့ဘူးဆိုတာသူအဲ့ဒီအချိန်လောက်ပဲစဉ်းစားအတိတ်ဘဝအတိတ်တုန်းကတတ်ခဲ့တာတွေကိုပြန်ပြီးတော့ခေါင်းထဲမှာမပေါအောင်ဟန်တားပြီးဘုန်းကြီးဟုတ်တဲ့ဘဝအချိန်ကနေပြီးသင်္ကန်းဝလိုက်တဲ့အချိန်ကစပြီးဘသူ့ပေါ်မှာတတ်တဲ့ဖြတ်တာမလုံးတော့ဘူးပါဏာတိပါဒအမှုမကျွလွန်တော့ဘူးလို့စိတ်ထဲမှာနှလုံးသွင်းနိုင်မှကန့်တတ်ပြီးနှလုံးသွင
tu kau ne ma labi shosha kapi anau shadi pila. Era lewe tamau di mi biaru nano ji mi lau mi ro te son doa jare. Eri te son doa re fse soji ha tu kau ne ha ma chua nai mu. Ta jau di a tau lu tu ha mi ya mu. Sai na lu nye nya mu mi ya mu. Sia na na ma te mi a ka te a ta ma. Ho bio pia ta son ma pi re ka ja ro ma. Sing the long each and be not so dear to later. Shahana maji pitu yodore. Eri do yana pituare kajarama. Duga. Do ye a jong yadu do piambido pure anine. But who he doka dame he abamada radaya me. Do puama doka de muso. And now he said de muso. Do ha jung duig yard. Eri dokari chung dui ni yare the wari poma. Pawa sura dokari luan chung ni re. Ani tare kuma shire. Pawa sura dokari luan chung tare yare kuda pshite lu. Say tema. The di jizo atabi. Senyen tonda lai de kama. Pawa yia dokari luan chung tare lu sui. Pawa u lu jene se ya. Shoba toma bepo. Pawa ha piyosea kaunen lu dui, pawa u mama, dui damuri pshima po. Dajamu bhuhi doka dhammehi, appama dhara dhyami. Dui yathara ha, dokari yathara ve. Pawa jitiku longa, yathara dokari yanira. Yathara pawa ha du, nisa nyeman nira ve lu. Dilu, jizwa to tdi dhyane, shu se nyen lai de kama. Dane kayo nubato. Pawa bama dwe dare danari lunga gong sone singu tu yao dware ere. Ere lu yao dware kama tu. Kedam buddha ta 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 na. Yaswabhya somari ngalung lupi dwabi. Ngama dwe damuri mishiro bulu. Tu kutu sinduen sakama udhan ni ne chuyenge ra pshipare. Teya chekhen tu rosen prenda baunu. Tama sure teri maya sinduen sakaha le. Pawa ji bama sinye dukhari miya bia lon la ta gu. Tu ta di ta sinye bira. Pawa ye gong song ya. Neiban gu ta li. Teke nyen jan ne niya apshi. Sik te ma. Chi nu swa lakham ji. Pawa bama dreda muri gong. Cho sa ato ke lu. Jana ma apshi tu yaware sura ta ga gu. Mat dan dim ji. Tu ta dui ha lewe. Di. Pawa bama dredare dana makoundamya pawa bama jinnan nija umabe sura. Eri jinnan mu shi nidamya sinya duka jau nija umabe sura adhigu yashibi. Pawa ka lumya om joza atho nainya vase kondati. Mitta boya om tadava miyaswa. Piyangwa. Channa javasi, tadava miyaswa, piyangwa. Channa javasi, middayi jang, dungapshan, ninyan javasi, middayi jang, dungapshan, Nyinyan Javasi Teshi Jamma Sichana
Loya sanda pibazi. Tashi jamma. Se chanda. Loya sanda pibazi. Polanda dukha pingasa mida bone indu dingama. Manodra di davidam pawayandu dukhanaka. Mida bone indu dingama. Subambu amidada hu yau yu ba wing wilamini yau yin shi yung bong song ya jin yau. Davidan jime odo long song ya zwa tatwa dui. Manodra di miam yam shu sin iji lin di yi sin pi din sing the lonely hu do yi ai yi dwin nai. Dukha bingasa sin taura im ya chita daya buen lan chana dukha di hu do kumodra java nu di. Polanda wanda shim yu womong lulia jinu wa jong pu buen ya gong di pi mi. Dukha na ka li au li de yo shet tim piam pi di di hu do yan na nu di. Bawa yan du kong zwa me dui chan lan yu ni cha pa si gong da di.